နေရတကာမှာအဘောင်အာရင်တန်တန်နဲ့ဆရာလှုပ်ပြီးတော့စကားကိုဟောင်းပွားပြောတတ်တဲ့အကျင့်ရှိနေတယ်ဆိုရင်အချိန်မီပြင်ပါကိုရှိမှမြင်နေရတိုင်းမျက်စိရှိမှတွေ့နေရတိုင်းအမြင်မတော်တိုင်းဆရာဝင်လှုပ်တတ်တဲ့အကျင့်စကားကိုပုတ်တုပြောတတ်တဲ့အကျင့်ရှိနေတယ်ဆိုရင်ပြင်လိုက်ပါအမြင်မတော်တိုင်းအချိန်အခါမဟုတ်စကားကိုကြဲပြောပြီးတော့နေရာတကာလူတွင်ကျဆရာလှုပ်တတ်တဲ့အကျင့်ရှိနေတယ်ဆိုရင်ပြင်လိုက်ပါမြတ်စွာဘုရားရှင်ကိုတော်မြတ်ဟာအလောင်းတော်ဘဝတစ်ခုမှာတော့ကပုံနာမျိုးမှာဖြစ်တယ်အသက်အရွယ်ရလာတဲ့အခါမှာယသိယဟန်ဝတ်ပြီးတော့တောထဲမှာသွားပြီးသတင်းသုံးတယ်အဲ့ဒီမှာသူနောက်ပိုင်းယသိ900ကိုအုပ်ချုပ်ပြီးတော့မှသူဒီတောထဲမှာနေတယ်ပေါ့သူအုပ်ချုပ်နေတဲ့ယသိတွေတဲကယသိယဟန်တစ်ပါးကအင်မတန်မှကိုပြောရဆိုရခက်ခဲတယ်နေရာတကာဝင်ပါဆရာလှုပ်တတ်တယ်စကားကြမ်းပြောတတ်တဲ့အကျင့်ရှိတယ်အဲ့ဒီမှာဖြောတော့နာဆက်ကပ်နေတဲ့ယသိတစ်ပါးကလည်းရှိတယ်ဖြောတော့နာဆိုတာကတော့ကိုယ်ကနေတဲ့ယောဂသွေးပေါင်ကျတဲ့ယောဂပုံစံမျိုးဖြစ်မှာပေါ့အာရင်ချိနေတဲ့ပုံစံမျိုးနေမှာပေါ့အဲ့ဒီယသိကထင်းခွဲတယ်တဲ့ပစိန်တလက်နဲ့ထင်းခွဲတဲ့အခါမှာဖြော့တော့တဲ့အခါကျတော့အာရင်ချိနေနေတော့ထင်းကမကွဲဘူးဖြစ်နေတာခွဲသမျှထင်းဟာအရာမထင်ဖြစ်နေတယ်ပေါ့အဲ့ဒီအချိန်မှာစောကနေရာတကာဆရာဝင်လို့ပြီးတော့ပြောရဆိုရခက်တဲ့ယဟန်လူတွင်ကျလှုပ်တတ်တဲ့အဲ့ဒီယသိကငါရှင်ထင်းကိုဘလို့ခွဲနေတာလဲဒီထင်းလေးတတုံးတော်မှာငါရှင်ကအဖြစ်ရှိအောင်မခွဲတတ်ဘူးလားဒါလေးတောင်မှငါရှင်ပုံစံကြအောင်တေးသေးချာမလုပ်တတ်ဘူးလားမလုပ်နိုင်ဘူးလားငါရှင်ဘာအသုံးချလို့လဲပေါ့အစရှိတဲ့ပြင်သူဘေးကနေသွားပြီးတော့ဆရာလုပ်တယ်လူတွင်ကျလုပ်တယ်ပေါ့အဲ့ဒီမှာထင်းခွဲလို့မရလို့ဒေါသထွက်နေတဲ့စောကကျမရင်မကောင်းတဲ့ယဟန်ကထင်းရမကွဲရတဲ့ကြားထဲလာပြီးတော့ဘေးနားကနေနဘူးနဆာလောက်ရကောင်းလားဆိုပြီးတော့လက်ထဲကပစိန်နဲ့ခုတ်ချလိုက်တာအဲ့ဒီလူတွင်ကျလှုပ်တတ်တဲ့ယသိကအသက်ဆုံးရှုံးရရှာတယ်ထိုနည်းတူစွာပဲအဲ့ဒီယသိတွေနေတဲ့ကျောင်းသင်္ကန်းရဲ့မနီးမဝေးကတောင်ပုတ်ပေါ်မှာခါရကောင်ကလာပြီးတော့တွန်တယ်အဲ့လိုလာတွန်နေတာကိုမုတ်ဆိုးကသိတဲ့အခါမှာအဲ့ဒီခါကိုဖမ်းပြီးတော့မှတပ်ဖြတ်စားတောက်လိုက်တယ်တပ်ဖြတ်စားတောက်လိုက်အဲ့ဒီအချင်းရနှစ်ခုယသိတေတာနဲ့ဒီခါတေတာနဲ့ကိုကြည့်လိုက်တဲ့အခါဘုရားလောင်းကကြည့်တော့တဲ့ဒါဟာအချင်းအခါမဟုတ်လူတွင်ကျလှုပ်တတ်လို့နေရာတကာဆရာလှုပ်တတ်လို့အချင်းအခါမဟုတ်စကားကိုအတန်ကြဲနဲ့ပြောတတ်တဲ့အတွက်ကြောင့်အတန်ကြောင့်ဖားသေးတယ်လို့မျိုးသူတို့အတန်ကြောင့်သူတို့ရဲ့စကားကြောင့်ပဲသူတို့အသက်ဟာတည်ဆုံးကြရတာပဲဒါကြောင့်နေရာတကာလူတွင်ကျလှုပ်ပြီးတော့အမြင်မတော်တိုင်းဆရာဝင်လှုပ်တတ်ပြောတတ်ဆိုတတ်တဲ့ဟောင်းပွားလှုပ်တတ်တဲ့အကျင့်တွေကိုပြင်ပါအတန်ကြောင့်ဖားသေးတယ်ဝစီပေဒထိတိုင်းရှာတယ်တတိထားဆင်ကျင်နိုင်ကြပါစေ